တော့ကိုယ်တိုင်ဘလို့ခံယူထားလဲဆိုတော့လေအဲ့ဒါကလေဘယ်အရာမှတော့အဆုံးရောက်တာတော့မကောင်းတော့လားဒါပြောချင်ပါတယ်ဒါပေမဲ့ကိုကတယောက်တည်းနေလို့အဆင်ပြေတယ်ဆိုရင်တယောက်တည်းနေပေါ့နော်ဒါပေမဲ့ကိုကနှစ်ယောက်ရှိမှအဆင်ပြေမယ်ဆိုတော့လေနှစ်ယောက်တည်းနေပါဒါပေမဲ့ဒါတခုတော့ပြောချင်ပါတယ်ကိုအဆင်မပြေတဲ့အခြေအနေတခုဆိုလို့ရှင်အဲ့အခြေအနေကနေထွက်သွားဖို့ဘယ်တော့မှမဝင်မလေးပါနဲ့လို့တော့ဒါပြောချင်ပါတယ်လို့ဘလို့ပြောချင်တာလဲဆိုတော့လေအဲ့ဒါကတော့လေအမှန်တကယ်ကတော့လေလူတူဦးတယောက်ချင်းစီရဲ့ဘလို့ပြောမှလဲဗီဇာတို့နဲ့ပဲဆိုင်တယ်လို့တော့ထင်ပါတယ်အဲ့လူတယောက်ကိုရီးယားဘလို့မှထိန်းချုပ်လို့မရဘူးအဲ့လိုပဲတခါလေကြိုက်ကိုကိုကောင်တော်ဒီနေ့ခက်မှာဆိုကိုကိုကောင်တော်လေယုံဖို့ခက်ခဲတဲ့အချိန်မှာလေဆိုတော့ကံကိုယုံတယ်တို့ဘာတို့ကြတော့လေတခါတော့လေအဲ့ဒါတော့တိတ်တော့ယုံကြည်တဲ့လူထဲမှာမပါဘူးနော်ဆိုတော့အဲ့လူတယောက်ရဲ့ဗီဇာပြင်လို့မရတော့ဘူးဆိုရင်ပြင်မနေနဲ့တော့လို့ပဲတော့ပြောချင်ပါတယ်လို့ဟုတ်ဒီဗီဇာကြတော့လေမွေးရပါဘောနော်မွေးရပါဆိုတော့ဘဒူးမှဘလို့မှပြင်လို့ရတဲ့အရာမဟုတ်လေတွဲကြမလို့တဒါကတော့လေကိုကိုကိုဘလို့ခံယူထားလဲဆိုတော့လေတဒါတနေ့တစ်ချိန်ကြာရင်ပေါ့နော်တဒါနောက်ထပ်အနည်း20ပြင်ပြင်မယ်30ပြင်မယ်ကိုကဘလို့အသက်ရှင်မလဲမသိဘူးလေနော်ဆိုတော့ဒါပေမဲ့ကိုတနေ့တစ်ချိန်ကြာလို့ကိုအဲ့လိုမျိုးအသက်ကြီးလာတာဖြစ်ဖြစ်ဒီအရှိ့ကိုပြန်သွားတိုင်းပေါ့နော်ဒါနောက်ထပ်5နှစ်ကကိစ္စကိုပြောမယ်ဆိုရင်လည်းအဲ့ကိစ္စကိုတဒါရရရပြောနိုင်တဲ့လူတယောက်အဖြစ်နေပဲတဒါနေချင်တယ်အဲ့ကိစ္စမှာကိုကခံရတဲ့လူဖြစ်နေတည်တိုင်အောင်တော့မှာဒါရရရမှုပြောနိုင်တဲ့လူပဲတဒါဖြစ်ချင်ပါတယ်လို့ဟုတ်ပြီးတော့လေဒီနေ့က social media online ဖြစ်ပေါ့နော်ဆိုတော့ဘယ်နေရာဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးသင်ယူလို့ရတဲ့နေရာပေါ့နော်ဆိုတော့အခုဆိုရလေအများကြီးပြောင်းလဲသွားကြတာအရင်တော့ဆိုရင်က20ကျော်30မပြည့်ပြည့်တော့မယ်ဆိုလို့ရှိရင်ယူရတော့မယ်ကြိုက်ကြံကြိုက်ကြယူရတော့မယ်ယောက်ျားယူရတော့မယ်အဲ့လိုမျိုးတွေအမြင်တွေရှိတာကနေပေါ့နော်အခုဆိုလို့ရှိရင်အများကြီးပြောင်းလဲလာကြတယ်ပြီးတော့အများကြီးလေအဲ့လိုမျိုး bright တွေဖြစ်လာကြရသေးလားအဲ့လိုအသွေးအခေါ်ကစားသူတို့နဲ့စကားပြောချင်းအရင်တိတာရယ်ပေါ့နော်အဲ့ဒီအတွက်လည်းတခြားအရင်အဲ့လိုမျိုးဘလို့ပြောမှလဲ props တဲ့ကိုရမြန်မာနိုင်ငံကမင်္ဂလေးတယောက်မင်္ဂလေးတယောက်ဖြစ်စေအကုန်လုံးဖြစ်စေပေါ့နော်ဒီလိုမျိုးလေးတွေပေါ့နော်လူတွေနဲ့အားလုံးရမြန်မာတန်းနိုင်အောင်အမြင်နေရှိတယ်ဆိုတာသိရတော့လေဒါကိုယ်တိုင်လည်းအဲ့လိုမျိုးအရန်စိတ်ခွန်အားရတယ်လို့မျိုးအရန်လည်းဂုဏ်ယူမိတယ်ဟုတ်တရားကတော့လေအဲ့လိုမျိုးဟိုအခြေခံကောင်းတဲ့လူတွေဖြစ်စေကံမကောင်းတဲ့လူတွေဖြစ်စေတရားကတော့လေဘယ်မင်းကလေးတရားနည်းနည်း feminist ဆိုဖြစ်တာပေါ့နော်အဲ့လိုမျိုး main ကလေးစံတာဘယ်လိုပြောမှလဲအဲ့လိုမျိုးနည်းနည်းဖြစ်တယ်ဆိုတော့လေတရားကတော့လေ main ကွာ main ကလေးဖြစ်တယ်ဆိုလို့ရှင်လေ main ကလေးနဲ့အရောက်ပေါ့နော်ကိုချစ်တော့ကိုကိုရက်တည်နိုင်အောင်အမြဲစူးစမ်းသွားပါလို့တစ်ချိန်ကြာရင်ပေါ့နော်ကိုကဘဒူးမကွနာမှာမရှိနေတဲ့တော့ကိုယ့်ရဲ့အရေးချင်းတဲ့အကပဲကိုယ့်နဲ့အတူတူအမြဲရှိနေမှာပေါ့နော်လို့ရတာပြောချင်ပါတယ်။ဟုတ်ကဲ့ပါအပိရပရိသတ်တွေကိုဒါပြောချင်တာကတော့ဒါရဲ့ဒီဒါတော့အမြဲစောင့်ကြည့်ပေးတယ်ပြီးတော့ဒါတော့အမြဲတမ်းအဲ့လိုမျိုးအပေးတယ်ပြီးတော့စိတ်ခွန်အားတွေလည်းပေးတယ်ပေါ့နော်နောက်ပြီးတော့အဲ့လိုမျိုးစာတွေလည်းပို့ပြီးအကြံတွေပေးတယ်တယောက်ချင်းဆိုတာဒါတရားနေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်လို့ဟုတ်မင်္ဂလာပရိသတ်တွေအတွက်ကတော့လေပတ်ချင်း